မန္တလေးတိုင်းဒေသကြီးတရဲဦးမြို့နယ်အတွင်းမှာရှိတဲ့ပဲမြင့်ဆိုင်ခင်းတွေမှာအရင်ကမိုးသည်ထန်စွာရွာသွန်းခဲ့မှုတွေကြောင့်ပျက်စီးဆုံးရှုံးမှုတွေဖြစ်ပေါ်ခဲ့ပြီးအရင်ကထက်အထွန်းနှုံးရှုံနေနေရလို့သိရပါတယ်။တရဲဦးမြို့နယ်အတွင်းမှာရှိတဲ့ပဲမြင့်ဆိုင်တောင်သူတွေဟာနှစ်စဉ်ဝါဇူလကစတင်ကပဲမြင့်ဆိုင်ပြုပြီးတစောင်းမုံနဲ့တော်လာတွေမှာဈေးကွက်အတွင်းဖြန့်ဖြူးရောင်း